လူတော်မှာညာရဲ့တော့ကြလူတော်မှာညာပြီးကြပြီးတော့ညာခြင်းပူပါခဲ့ပြီးပြီးစားပြီးမရှိမေဇောမေဥကြီးတဲ့ပါလာတော့ပရိကာဇောဥပဇာဇောအနုလုံဇောတော့သုံးလုံးနဲ့ကျင်တော့မာဟုတ္တဉာဏပန်းပြုဉာဏ်ကိုပင်လေအလူတော်မှာညာခေါ်ဤဒါအလူတော်မှာညာရဲ့အတိအကျရထဒီသာပြက်ပြက်သာကလည်းမှအနုလောမညာဆိုတာမေဝတိမေဇောတဲ့ပါနေတာပဲအနုလောမညာရောက်ခါမှမဲ့မရပဲနဲ့နောက်ပြန်ဆုံးတယ်လို့မရှိပါဘူးသိနိုင်တော့ဒါကြောင့်ဝိပဿနာတရားပွားများအထောက်တော်ပုဂ္ဂိုလ်များသည်အနုလောမညာတော့ရောက်ပါ၏မဲ့တော့မရသေးဘူးလို့ဟုတ်ပါသင်္ခါရိတ္တကညာဆိုတဲ့ကိုယ်နံပါတ်ကတော့ရောက်ကောင်းပါ၏ရကောင်းပါ၏သင်္ကာရိတ္တကညာရောက်ပြီးတဲ့အခါမေဇောမေဥစီကြရင်ကြမကြရင်နောက်တို့ပြန်ပြီးဆုံးဒါနောင်နာကပြရတဲ့အတိအကျတည်းသင်္ကာရိတ္တကညာကရှေ့ပြလိုက်လို့အနုလောမညာရောက်ပြီဆိုမှဖြင့်ဒါမဲ့ပေါက်ဖူရောက်ခေါ်နောက်ပြန်မဆုံးကောင်းဒါအနုလောမညာဒီဘယ်မှာနေတယ်ဆိုတဲ့အတိအကျရကဟုတ်လားမမရကြပြီးရပြီးလာအနုလောမညာဘယ်မှာရှိမေဇောမေဥကြီးရမှာနေပါရဲ့။အေးမေဇောမေဥကြီးတဲ့။မေဇောမေဥကြီးတဲ့ဘယ်နေရာနေတဲ့။ပရိကံသောရယ်ဥပဇာသောရယ်အနုလုံသောရယ်။ဒါကိုဒေါသမှုပါဘူးလေ။ဒေါသမှုရှင်ဖြစ်နေမြေတော်မှာညာခေါ်ပါရဲ့။ဒေါသမှုရှင်ဖြစ်တော့ညံကိုပြောလာ။ပရိကံသောရယ်ဥပဇာသောရယ်အနုလုံသောရယ်။ဒေါသမှုရှင်ဖြစ်တော့ညံကိုအနုလုံသောလို့ခေါ်ပါရဲ့။ဒေါသမှုရှင်ကြရတာပေါ့အတူတူဟုတ်လား။သောတလုံးရှိဖြစ်သောညာကိုခက်လိုက်ပြီကွာသောတုံးလုံး၌ရှင်ရဖြစ်သောညာသောတုံးကတခြားညာကတခြားနားလည်ဘူးလဲပါရဲ့ကြာလဲပြောတော့မှာမပြောရဘူးဟောညာကုသိုလ်ရတဲ့ကြံကြောဥပဒါသောရဲ့ဟောပရိဒါသောရဲ့ဥပဒါသောရဲ့အမှုလုံးသောသောတုံးလုံး၌ရှင်ရဖြစ်သောညာမီလူလောမညာခေါ်ပါဟင်းသေးရနားရနားလားဒေါသမောတခြားကျရည်ဦးလားအချားပါကြညာတခြားမဟုတ်လားညာတခြားဒါမှတ်တယ်ဒေါသဒေါသညာညာနော်မှန်ပါရဲ့ဆရာအဲဒီဒေါသမောပရိကံဇောလို့ကလုံးပြလိုက်ရဲ့ဒီဇောမှာညာတစ်ခုပါလာရဲ့နားရဲ့နားလားဥပဇာဇောလို့ကလုံးပြလိုက်ရဲ့ဒီဇောမှာညာတစ်ခုပါလာရဲ့အနုလုံဇောလို့တောလိုက်ရဲ့ဒီဇောမှာညာတစ်ခုပါလာရဲ့မှန်ပြီမှန်ပြီလားဆရာလူတော့ရအိပ်ပါလို့ပေါ့နော်မှန်ပါရဲ့ဆရာဒါကြောင့်တန်သန်းဒုတိယဉာဏ်အနုလောမဉာဏ်တန်သန်းဒုတိယဉာဏ်အနုလောမဉာဏ်တန်သန်းဒုတိယထိုသောသုံးလုံးနဲ့ကျင်သောဉာဏ်ဉာဏ်ဒီအနုလောမဉာဏ်အနုလောမဉာဏ်ဤသောသုံးလုံးမှာကျင်ဖြစ်တဲ့ဉာဏ်ကိုအနုလောမဉာဏ်ခေါ်ဤမှတ်လို့မှန်ပါရဲ့ဆရာဒါရဲ့အနုလောမဉာဏ်ရောက်ခါမှမဲ့မရောက်ခဲနဲ့နောက်ပြန်ဆုံးတယ်လို့ရှင်းပါမလားမရှင်းရအောင်ဆရာရှင်းကောင်းအနုလောမညာရဲ့အနုလောမညာလည်းရောက်ပြီးတော့မေဇောမုတ်ကြီးကြာသွားရောအနုလောမညာကိုကမေဇောမုတ်ကြီးကတော့ဝင်ဖြစ်နေတဲ့ညာဒါလေးမှတ်ဒါရင်ဒီအနုလောမညာဖြစ်တယ်ရှိရယ်ဆိုတော့မေဇောမုတ်ကြီးကမှဘုဒ္ဓရဟူတော့ပြီးရလားပြီးရအောင်ဘုဒ္ဓရဟူကဘယ်ညာနေလဲအလေအောင်တက်တာဆိုင်တာကဘာရှိအနုရုံဇောသုံးလုံးကိုနောက်ရမှာပေါ့မှန်ပါရဲ့ဆရာပရိသာဇောဥဇာဇောအနုရုံဇောလည်းဇောပြီးတော့ကုသရူဇောလည်းဇောတယ်လားဇောပါရဲ့ဆရာဟင်းကုသရူကဒီမှာနေတာပေါ့နော်မှန်ပါရဲ့ဆရာဒါရင်ကုသရူကဒီကောင်ကနောက်ပြန်ဆိုလို့ကြည့်ကြတာမဖြစ်ပါဘူးဆရာမဲ့မရပဲနောက်ပြန်ဆိုတော့မကြည့်အောင်နော်မှန်ပါရဲ့ဆရာဒါနဲ့ကုသရူကနှောက်သုံးဟောက်ပြန်ခဲ့ပေါ့ပြောကြပြီနော်မှန်ပါရဲ့ဆရာအဲ့ဒါမေဇောမေဝိတိကြောက်အခန်းလေးဒီထဲနဲ့ပရိက္ခာယသတ္တိဥပဇာယသတ္တိအနုလုံယသတ္တိသောတုံးရဲ့သတ္တိတွေလည်းပဲအပြီးအပြည့်ကိုပါပြပြီးပြီးအတွေ့ရတာနဲ့ရှင်းလင်းပြီးပြီဒီလူလုံးမှညာအခန်းဆိုတဲ့နှုတ်ဝိသီမာရေတော်တော်လေးကြာခဲ့ပေါ့ပြလာဖတ်ပြန်တည်းလဲသူတို့ပဲသူနီးနဲ့သူနီးနဲ့သူ့ဒိတ်ခဲနဲ့သူနီးနဲ့တို့ရဲ့ရှင်းကရှင်းကပြ
ဒီနေရာတော့မှားကြတယ်လေတော်တော်များတယ်စိတ်လေးစိတ်တယ်ခဲလက်ခက်တယ်စိတ်တော့လုံလင်းတကူတော့မမှားနိုင်ဘူးပေါ့ဒါရီတဲ့အော်မဲ့ဝတိမဲ့ဆွဲကြတဲ့အခါမှာဒီလိုပဲဟုတ်လို့မဲ့ဝတိထဲမှာစိတ်တက္ကနာလုံးကြီးကြီးဖြစ်သွားတာဇောလုံးကြီးကြီးဖြစ်သွားတာဟာအတိတ်ကမပါတဲ့ဇောရည်လူမပါဘူးနော်မှန်ပါတယ်ဆရာသူ့တိတ်တွေနဲ့ပြီးသွားတာဝင်ကဆလနာသင်္ခါရုပ္ပချဉဏ်ကိုတင်လိုက်အားတဲ့ကျိုးစားပွားများအထုံနေတော့ယောဂဝဇ္ဇရာပုဂ္ဂိုလ်သည်မုတ်ချအားဖြင့်မဲ့ရမယ်ဆိုခဲ့တော့တဲ့သင်္ခါရုပ္ပချဉဏ်ပွားများအထုံနေရင်မတ်တက်ကနေပြီးတော့ဘဝင်တကြိမ်ထုတ်လိုက်တဲ့ဘုံကဆရဏဝဲလာပြီနော်မှန်ပါတယ်ဆရာဒီခုတိစီရနောက်ဘုံကြပြသွားပြီးပြီးတော့မနောရတာဝေစားစိတ်မှာဆင်ခြင်တဲ့စိတ်ဘာဆင်ခြင်တော့ဘုရားနာမသင်္ခါရဟုတ်လားမှန်ပါတယ်ဆရာမနောရတာဝေစားစိတ်လည်းထုတ်သွားရောပရိက္ခာဆိုတဲ့ဇောပေါ်လာဝဲလာပေါ့ပရိက္ခာဇောကလည်းဘယ်အာရုံပြုသင်္ခါရအာရုံပြုနော်မှန်ပါတယ်ဆရာသင်္ခါရီအာရမဏကတ္တဝဥပ္ပစ္စတိပထမဇောနာစိတ်တံယံပရိကမ္မန္တိဘုသတိဆိုတဲ့အတိုင်းသင်္ခါရအာရုံပြုတာတဲ့သင်္ခါရဆိုတဲ့ရုပ်နာမခန္ဓာကောင်းမဟုတ်ဘူးလားမှန်ပါတယ်ဆရာဟောကြည့်ပရိကံဇောလေအတိတ်တွေနဲ့ခန္ဓာငါးချက်ကိုအာရုံပြုတဲ့ခုနောက်တခါဥပ္ပဇာဇောဇောရံတော့ဥပ္ပဇာလည်းဒီလိုပဲတတ်သေးရသင်္ခါရီအာရမဏံကတ္တဝဥပ္ပစတိဒုတိယဇောနာစိတ်တံယံဥပ္ပစာရံဒီဟုတ်သတိဒီလိုပဲလားသူလည်းဗာအာရုံပြုဒုက္ခနမသင်္ခါရအာရုံပြုအလွတ်မဲ့လာတာမဟုတ်ဘူးနော်မှန်ပါတယ်ဆရာအမေဝတိဝင်လာပုံလေးတတ္တိယဆိုတဲ့ဒီလိုပဲတတ္တိဝသင်္ခါရေအာရမဏံကတ္တဝတတ္တိယဇောနာစိတ်တံအနုရောမန္တိဟုတ်သတိဒီလည်းပဲဒုက္ခနမသင်္ခါရအာရုံပြုလားဇလုံးရင်ဇလုံးရင်အထိတ်ရယ်လေးဟောသူတို့သုံးလုံးကတော့ဒီကုဏ္ဏနာမခန္ဓာ၅ပါးဆိုရဲတိဂုံမကသင်္ခါရအနိစ္စဒုက္ခအနတ္တဆိုရဲလက္ခဏာ၏၃ပါးနဲ့တန်းပြီးတော့ဝင်လာတာလို့ပြောမြလာအလွတ်ပါလာဘူးဟုတ်လားမှန်ပါလားဆရာအဲ့ဒီနေရာမှာဒါမှမတည်သေးနဲ့နေလာတယ်ခီလိုခီမမတည်တို့လိုတို့မမတည်ကြောက်တုံးကြောက်သားကြီးလိုအယုတ်ပဂတိလိုဖြစ်နေတယ်မဟုတ်ဝင်တဲ့အခါစဉ်းစားကြည့်စဉ်းစားကြည့်ဘာမှသတိမရဘူးမေ့နေတယ်ဟုတ်တယ်ပါမဟုတ်နိုင်ပါဘူးကြာတရားကြီးကဒါကြီးရဲ့ဒါကိုသုံးပြမှမပြီးဖြစ်ဘာကြီးလို့သူဆန်းဆန်းကြီးကပြိတ်ပေါ်ပါရီတ냔လေးက၄ရက်လောက်ပဲရှိသေးတယ်အဲဒီအရင်တော့အကျူပြားတဲ့မှာမနစ်ကတော့ဝိပဿနာတရားစပြီးဟောသွားလို့ခင်ဗျားလည်းမိုးပြလို့မဟောရဘူးသုံးကွအဲတင်ငန်းကျွန်းကရန်ကုန်တင်ငန်းကျွန်းကကြောက်ကြီးပြရတော့ဘာလို့လေးရတော့ရှိတယ်ဒီသင်မောဆိုင်တယ်ညတရားတညတဲ့နာသူလည်းတွေ့ကျင်လို့အရင်လည်းတွေ့ပြီးသားချင်းတရားတညတဲ့နာပြီးတော့သင်နှန်းပြီးတော့မပြန်းစကားပြောကြလို့ပါသူပြောနေတော်တော်ပဲညစ်နေတယ်ဧဝကံဒီတရားဟောပြလာခဲ့တယ်ဧဝကတရားဟောပြလာသူလည်းနေလဲဟောကြောက်ကြီးပြရတော့အရာဒီတရားစကားရှင်းနေမြင်ရင်ပြည်ပြတာဒီဆောက်ပြောတော်တော်ဆန်းနေတယ်ကျန်းကန်နေတော့တခြားစီပဲတဲ့ဒါပေမဲ့အဖြစ်တရားတော့တော်တော်ဆန်းနေဘယ်လိုဆုံးကြမလဲမသိဖြစ်ဟုတ်လေသလားမဟုတ်လေသလားဆိုတာလည်းပဲတော်တော်တော့အပြောအဖြစ်တယ်ဘာပြုလို့လဲဆိုတော့အခုတရားတွေအလုဌာဏအလုစကန်းကနေပြီးတော့ပွားများအားထုတ်တဲ့ပုဂ္ဂိုလ်တွေကအထူးဆန်းနေတွေ့ဘယ်နဲ့တွေ့ကြောသွားမေ့နေတယ်တရားအထုတ်လုံးလုံးသတိမရဘူးတဲ့အသားရေကြိုက်ပြီးတော့မာမာကြောကြောတောင့်တောင့်ပြင်းနေတယ်စိတ်လိုစိတ်မမှန်ဘူးဆွားလိုဆွားမမှန်ဘူးဖြည့်လိုဖြည့်မမှန်ဘူးတဲ့အဲ့လိုဖြစ်နေတဲ့ပုဂ္ဂိုလ်တွေတွေ့တယ်တဲ့ဒါကိုများသောအားဖြင့်ဓာမက်လိုဆုံးဖြတ်တယ်တဲ့ဒီတော့ကျန်းကဒေသနာလာတဲ့မဲ့ဝယ်ဖိုးဝယ်ဆိုတဲ့ကိစ္စနဲ့ဟတ်ကြည့်သမှာတဲ့ဘယ်လိုလို့အဲ့ဒါကတော့ဟတ်လို့ဆက်လို့မရဘူးလို့ကျန်းကလာတာကတော့မဲ့ဇောစိတ်တဲ့ခဏတစ်ချက်သိုးတဲ့အချိန်လေးကြောင့်
မဟုတ်ဒီဝင်ကြည့်တဲ့အခါကျတော့သူ့ဘောနဲ့သူ့အတိတ်ပဲနဲ့သူ့အာရုံကြီးနဲ့လာတာလို့မေ့လာတာမဟုတ်ပါဘူးမေ့လာရင်ဒါမဲ့တော့မဖြစ်နိုင်ဘူးအဲကျန်ကန်ကဒီလိုပဲဆိုထားတာပဲဒါပေမဲ့ဒီလိုအတွေ့တွေကအလွန်အလွန်များနေတော့ဘာလို့မပြောနိုင်ဘူးပြီးတော့လည်းပဲဒါသူကိုယ်တိုင်ပြောရည်ပြောသွားကြောက်ကြည့်ကြတော့လည်းမှတ်လာတာဒါဒုံများပြောရင်ဒါမလူလို့ပြောတယ်ဖြစ်နေဘူးပြီးတော့လည်းပဲတဲ့အဲ့လိုတရားအထုတဲ့ပုဂ္ဂိုလ်တွေများသောအားဖြင့်သူတို့ဥစ္စာသူတို့တမာဘဝင်စားတယ်ဖလားတမာဘဝင်စားတယ်ဆိုပြီးတော့အထိတ်ထန်နဲ့ဝင်လိုက်တယ်တဲ့အဖို့အပေါင်းကခေါ်ရင်သတိရပါစေအထိတ်ထန်ကအဖို့အပေါင်းခေါ်ရင်သတိရပါစေကြားပါစေအထိတ်ထန်နဲ့အဲ့လိုဝင်ပြီးတော့ဖလားတမာဘဝင်စားလိုက်တဲ့အခါကျတော့ဘာမှမသိအယုံကြည့်လို့ဖြစ်တော်တော်ကြည့်နေအဲ့ဒီကျန်သူအဖော်ပေါင်းကသွားပြီးတော့အကြောင်းပြချက်ကြီးလို့သွားခေါ်လိုက်ကြားတယ်တဲ့သိရဲ့ပြီးတော့လည်းပဲလူကဒီမှာထိုင်နေတဲ့ခကြီး9တိုင်6တိုင်လောက်ကလူတယောက်ကခေါ်လိုက်ရင်ဒီကနေကြားတယ်တဲ့အဲ့ဒါကြီးဘယ်နဲ့တုန်းနဲ့ဒါကြီးခကြီး9တိုင်လောက်ကလူတယောက်ကဒီကတရားအထုနေတဲ့လူကိုခေါ်လိုက်တယ်ဆိုတဲ့အခါမှာခေါ်ရုံငါကြားတယ်ဆိုတာခေါ်တဲ့ပုဂ္ဂိုလ်နဲ့ကြားတဲ့ပုဂ္ဂိုလ်ကြားမှာဒါကပြန်လိုက်တယ်သူကဘလူလှုပ်ပြီးတာတုံးလို့ကမေးနော်မှန်ပါရဲ့ဆရာဟာနာဟုငါးတိုင်ခကြီးကလေဘလူကခေါ်တယ်ပြောပါဦးတဲ့တရားအထုတဲ့ပုဂ္ဂိုလ်ကဒုက္ခဗောဓဆိုတဲ့အပြင်ရရဇေယောင်းတော့ကွယ်အဲ့ဒီကနော်မှန်ပါရဲ့ဆရာအဲ့ဟိုကခေါ်တဲ့လူရဲ့ခေါ်တဲ့အချိန်လေးကခေါ်ဆံလေးရဲ့ခေါ်လိုက်တယ်ဆိုတဲ့အတိတ်တွေရဲ့ဒီကကြားတယ်ဆိုတဲ့ကြားကစကားပြန်လုတ်ပြတာလူလုံးဆိုတော့ဘလူကပြောတယ်သူကြားတာသူပြောတာဒီလိုငါလည်းကြားရတာဟုတ်ပါနော်မှန်ပါတယ်ဆရာခုငါခံဒီထိုင်ပြောနေလို့ခံတော့ငါအကြောင်းပြောပြောနေဘယ်နဲ့လိုက်ပါမင်းယုံလားယုံပါဦးကြာငါပြောယုံမှာဘုကမင်းကစစ်စစ်ကြည့်အောင်ဟောဦးကနေဟုတ်လားဒီကဆန်းညာတွေအများကြီးကြည့်ရပါတယ်ဒီတော့ဒီအဋ္ဌံနဲ့ဖလသမဘဝင်စားတယ်ဆိုတဲ့ဥစ္စာကသောတပတ္တိမညာရတဲ့ပုဂ္ဂိုလ်ဟာသောတပတ္တိဖြိုးဆိုတဲ့ဖလသမဘဝင်စားတယ်ထားပါတော့အဋ္ဌံမပါဘူးလို့ကြံ့ညာတော့အရှင်ဘုရားလည်းဒီကကြံ့ညာပြင်ကြလာတာပဲလို့ဒီသောတပတ္တိ၄ချက်နဲ့အဋ္ဌံသာပြီးဝင်စားတာကမြေသောတာသမဘယဟန္တာမျိုးဝင်စားတဲ့အခါမှာအဋ္ဌံသာပြီးဝင်စားတယ်လို့ပါပါတယ်လေခုသောတာပန်လို့ပြိခာညနဲ့ဖလသမာပတ်ကိုအဋ္ဌံသာပြီးဝင်စားတယ်ဘလူခေါ်ရင်ကြားပါသေးဘလူလာရင်သိပါသေးဆိုတဲ့အဋ္ဌေဖလသမာပတ်အောက်မဲ့အောက်ကိုတော့မကြားဘူးလေကြားကလည်းမရှိဘူးဒါတော့ဏိရောဓသမာပတ်ရောက်ဆောင်ပြီးတော့အဋ္ဌေပြည့်အဋ္ဌံနဲ့ဝင်စားလို့ခေါ်ရင်ကြားပါသေးဒါတော့ဘာဖြစ်နေလဲဆိုတော့ဝင်စားတဲ့ဖူကဖလသမာပတ်ကသာသောတရားကုန်ခန်းတဲ့ယဟန္တာများဝင်စားတဲ့ဏိရောဓသမာဓိရောင်ရောင်ကိုဆောင်ပြီးတော့ပြောတယ်စကားဖြင့်သောတပတ္တိဖူဝင်စားတဲ့ပုဂ္ဂိုလ်ဗရမအတိတ်တံရှိဖူဝင်ရဆိုတာခဏလေးအခိုက်တန်လေးကိုအာဟုဇိရတာဖူဝင်စားတာဖူဆိုတာဖလသမာဓိဆိုတာဖလဆိုတာအကျိုးတရားဟောမဲ့ရဲ့အကျိုးတရားမဲ့ရဲ့အကျိုးတရားပြန်ဝင်စားတဲ့သဘောလေးဒါဖလသမာဓိခေါ်အဲ့တော့တရားဆန္ဒီဆောက်ပြောကြတာတော်တော်များပါတယ်ဒီပြောကြတာသူကတော့အတွေ့အကြုံနဲ့များတယ်နိုင်ငံလဲနေတော့များတယ်တဲ့ဘယ်လူမှန်းလည်းမသိဘူးကြမ်းကနဲ့ဒေသနာနဲ့ကြည့်ပြန်တော့လေကြည့်ဘူးလေမရဘူးတဲ့အရှင်ဘုရားဒါရီတော့ဆောက်ပြီးတော့ဝေဝါစဉ်းစားပြီးပါတယ်ဘုရားလို့ဒီတော်လို့အခုစိတ်အခါကြီးမှာသူတို့ကြည့်ရင်ရောက်သွားရောက်ကိုရောညာပြိဋ္ဌာန်ဆံယူကြည့်တဲ့နောက်ဆရာဟာဘာလို့လဲဆိုပြိကတော့ရှိပါတော့တယ်ဒေသနာလည်းရှိပါတော့တယ်ဒီတော့ဒီဒေသနာကြီးကိုမောက်ခလှန်ကန်နဲ့တကယ်တကြွနားလေတဲ့တကယ်ဆရာကောင်းတမန်ကောင်းများအထူးဆုံးမှဩဝါဒစကားနားထောင်တာမှသဘာဝကျလို့ပဲထင်ပါလေဆိုဒါလည်းရှိတာပါပဲတဲ့ဒါဆရာပဲတဲ့အမှန်ကတော့အဲဒီဒေသနာထဲမှာမပါပဲနဲ့ဆန်းကျင်ပဲဖြစ်လာတဲ့အလုံးငန်းစီကများတော့ဒါတော့လောကီနဲ့တော့ဆန်းဆန်းပြားပြားဆိုတော့ဖြစ်တတ်ပါရဲ့လို့ဥပမာတစ်ခုပြန်ပြောလိုက်ဒါထိုင်းနေကြောက်တုံးကြောက်ဆဲလို့တောင်းအောင်ပြင်းပြင်းကြီးစိတ်မရအကြည့်မပြီးဆိုတာတော့စိတ်မဆန်းတော့ဘူးဗျာလို့
မြေလေရပြသွားတဲ့သဘောပေါ်လူပြောက်စန့်စန့်ကြီးအိမ်ခန့်ပြီးတော့သူဆိုင်ရဲ့ပညာအတတ်နဲ့စိတ်ညူပညာအတတ်နဲ့ဆရာလိုက်တဲ့ပြီးတော့စိတ်ညှို့ထားပြီးတော့အောက်ကခံထားတဲ့သဘွေးဆွဲနှုတ်ယူတယ်ဆွဲနှုတ်ယူတော့သဘောပေါ်ပက်တဲ့လမ်းနဲ့လူကအောက်ကအတွေ့အတန်ကြီးနဲ့တန်းတန်းကြီးတဲ့ကြံဘာလို့အာဝေါ်ကြကောင်းဒါကြတော့ဖလားသမဘဝင်စားတယ်လို့ပြောမလားလို့ဒေါဂိတက်ဆိုတာအင်မတန်များပါတယ်ခင်ဗျာလို့ကြောက်ရက်ဒါကြောင့်ဒီမိသွားတာမဲ့ဆိုတဲ့အတိတ်တွေဟာဘာမှမတည်ပဲနဲ့လုံးလုံးကြီးနေနေတယ်ဆိုတဲ့အတိတ်တွေဟာမဲ့ပဲဆိုတဲ့စကားအဲ့ဒါဒုလူကြီးကကြကြတိထားပေါ့ဒါပေမဲ့သူသူဆန်းဆန်းကိုယ်ကိုယ်မှာဖြစ်လာလို့ရှိရင်ကိုယ်ကလည်းယုံတတ်ကိုယ်ရဲ့မျက်မြင်နဲ့တွေ့ကြတော့ကိုယ်ကိုယ်တိုင်းလည်းကြိုက်လာတတ်တယ်ပါလဲသွားရတယ်တရားတော်ပေးကြမှတရားမှရဲ့တပန္တရာလို့မှောက်ပြောနလားမထီဒီဝဥစ္စာစိတ်ဖုံးဖုံးနေဆိုတာကတစ်သက်ဒါပဲနောက်ကမဆက်ဘူးနော်မမရက်စားတရားမှပြီဆိုပါပြီတပန္တရာလို့ကြွားရောလုံးလုံးပြောဖို့ခဲဒီတော့တရားဟာအတိတဲ့အယောင်နဲ့အစ်စ်မျိုးကြီးဒီတော့ဆရာလူလည်းပြီးတော့ဒေသနာပဲရှိသုတ်ဝင်နေပြီးဓမ္မလို့ဘေဒေသနာဘေကျမ်းကဘေပါဠိတော်ဘေတဂရဘေတရားဘလူစုထားတော့တကယ်ပါဒနာတိုက်ဒါကွန်ပါပဲဒေသနာကွန်ပါနဲ့ကဲ့ကြီးဒေသနာကွန်ပါနဲ့ကဲ့ကြီးတော့ကိုယ်ဟောဒီကနေလို့ပြီးတဲ့ပုဂ္ဂိုလ်ကြီးအများကြီးတကယ်သီရိကကျွမ်းကျင်တဲ့ပုဂ္ဂိုလ်ကြီးအမှန်တမ်းမှများပါပါဒနာထိုးနေအခါပြင်းရကြည့်ပြီးနေတဲ့ကိုယ်ကြီးရဲ့ဒါကြောင့်မဲ့ဝင်တဲ့အခန်းလေးမှာဒါဆန်းစစ်ပြီးတော့ပြေခါပြဒီမဲ့ဆမဝိတိအတိတ်တွေတော့ရှင်းလို့လင်းလို့လည်းတော်တော်ကုံသွားပါဘူး။ဒါကြောင့်မဲ့ဝင်လာတဲ့အချိန်မှာဝိပဿနာပွားများအထောက်ရမဲ့ဝင်လာတော့ဘယ်လိုဝင်လာတော့ဆိုတဲ့ပုံလေးဟာမဲ့ဝိတိကြုံလေးသိစားကြည့်။တစ်လုံးနဲ့တစ်လုံးနဲ့သူ့အတိတ်တွေနဲ့တူလာ။ပထမဆုံးယုံနာနာမသင်္ခါရတရားတို့ကိုသင်္ခါရူပက္ခညာအားဖြင့်သင်တဲ့အားတဲ့ပွားများနေတဲ့ယောဂဝိဒ္ဓရာပုဂ္ဂိုလ်ကြီးမဲ့မုတ်တာရတော့မယ်ဆိုတော့ဘဝင်တကြိမ်လှုပ်လိုက်ပါတယ်ဘုံသရဏဖြစ်၎င်းနောက်ဒုတိယဘဝင်တလုံးဖြစ်လာပါတယ်သူကြတော့နောက်တာဘဝင်မဖြစ်တော့ပြသွားလို့ဘုံကုပိစီတာဖြစ်ပါတယ်ဘုံကုပိစီတာလည်းဥပဒိပင်ခဏငယ်သုံးချက်ရှိတော့ချုပ်သွားတော့သူ့နာမနောရတော်ဝဇန်စိတ်ဖြစ်တယ်မနောရဝဇန်မနောဒွာတော်ဆိုတာစိတ်မှာအာဝဇန်ကဆင်ញင်တာဘာဆင်ញင်တာတော့လဲဘာဆင်ញင်တဲ့စိတ်လဲလုံနာနမသင်္ခါရခန္ဓာငါးပါးအနိစ္စဒုက္ခအနတ္တလက္ခဏာတို့မှလည်းဆင်ញင်တဲ့စိတ်တယ်ဒီစိတ်ကလေးကြာကြာမကောင်းဘူးဥပဒိပင်လို့ခဏငယ်သုံးချက်ရှိတော့ပြည့်သွားတော့သူပြည့်တော့ဘာပေါ်လာလဲဇောပေါ်လာပြီတဲ့ဇောဇောကြီးဘာဇောရူပိကံဇောတဲ့ဒီဇောပြောစမ်းပါဘာအာရုံပြုသင်္ခါရီအာရမဏကတ္တဝါနော်မှန်ပါရဲ့ဆိုင်သင်္ခါရီအာရမဏကတ္တဝါပထမဇဝနစိတ်တဲ့ယံပရိကမဏိဘုရားရှင်သင်္ခါရီယုတ်နာနမသင်္ခါရတရားတို့ကိုအာရမဏကတ္တဝါအာရုံပြုရေလက္ခဏာ3ပါးဒီသူ့တည်းရတဲ့မေ့နေလားမမေ့ပါဘူးကွာအာရုံပြုရမို့လားအာရုံပြုပါကွာအာရုံပြုတန်းဝင်လာတာပါဒီအာရုံနဲ့ဝင်ရတဲ့ဒီအာရုံကြောင့်မေ့ရတာဒီဝိပဿနာစိတ်ကြောင့်မေ့ရတာဒီစိတ်နဲ့ပဲတန်းဝင်တာမေ့နေပါဘူးဒါဒီဒုတိယဇောသုံးပြက်လာပြီတဲ့ဥဇာဇောဥဇာဇောကဘာအာရုံပြုသတိဝသင်္ခါရီအာရမဏကတ္တဝါထို့ပြီးရဲ့ပထမဇောလူပဲသူလည်းယုတ်နာနဲ့မှသင်္ခါရအနိစ္စဒုက္ခအနာတ္တလက္ခဏာ၄ပါးနဲ့အာရုံပြုနေတာပဲဟုတ်လားမှန်ပါရဲ့ဆရာဒီလိုဥပဒိရေးရှိထုတ်ပါတယ်လားထုတ်ပါရဲ့ဆရာနောက်ဘယ်လိုပေါ်လာလဲဒီလုံကပါလားဒီလူလုံဇောပေါ်လာအနိလုံဇောကြတာဘာအာရုံပြုလဲတတိဝသင်္ခါရီအာရမဏကတ္တဝါတတိယဇဝနစိတ်တံယံအနုလောမတိဟုတ်စဒီသူတွေရဲ့ယုံနာနမသင်္ခါရအာရုံပြုရတာပါပဲဒါလို့မဟုတ်လားမှန်ပါလားဆရာအဲဒီတတိယအနုလုံသောရောက်အောင်ယုံနာနမသင်္ခါရဌာန၅ပါးကိုအာရုံပြုရတာဝင်လာတယ်မိနေနေသလားမိပါဦးဆရာဒါရင်မိနေတယ်ဆိုဟုတ်ပါမလားဟာမဖြစ်နိုင်ပါဘူးဆရာဟုတ်အဲ့ဒါလေးသိချမှတ်တာရှင်းရှင်းလင်းလင်းသူ့အတိတ်တွေနဲ့သူ့စိတ်တဲ့ခဏလုံးလေးတွေနဲ့သူ့အတိတ်တွေနဲ့သူဝင်လာတာသူ့အပညာနဲ့သူဝင်လာတာဉာဏ်ကြီးတယ်နော်မှန်ပါရဲ့ဆရာဒါကြောင့်နံပါတ်1ဆိုတော့ပရိသတ်ဇောစောလုံးကလည်းဒီဘောမှာဉာဏ်ရှင်ရဲ့ဗာညာလုံးငါကုတ္တဉာဏပန်းမျိုးဉာဏ်ဥဇာဇောစောကြောင့်လည်းဉာဏ်ရှင်ရဲ့တည်ဒီဇောဘေညာလုံး
မာဟုတုညာဏပန်းယုတ်သောညာဏပန်းယုတ်တတ္တယအနုလုံသောဝင်လာကြတော့လဲညာရှင်ရဲ့ပါပဲတဲ့ဗာညာတို့မာဟုတုညာဏပန်းယုတ်ဟုတ်ကလားမှန်ပါတယ်ဆရာအဲ့ဒီညာ၃လုံးကိုညာဒီညာကိုအနုလောမညာလို့ခေါ်ပါတယ်ဒါမဲ့ဝူကြည့်တဲ့ဒါပေမဲ့သူတို့သုံးခုပြီးတော့ဗာပေါ်တော့ဘုဒ္ဓဘူပေါ်လာဘုဒ္ဓဘူကြတော့ဗာအာရုနိဗ္ဗာန်အာရုပြုတယ်တဲ့ယုံနာဓမ္မသင်္ခါရအာရုမပြုတော့ဘူးပါပြီလို့ဒုံဘုဒ္ဓရဂူကကိုသောသုံးလုံးနဲ့မတူဘူးတဲ့သူကကြာဝရနှစ်ချက်ထွက်ပုဒ္ဓရှင်အနွယ်ကိုလည်းပြိတ်ပြန်တားဆီးကြတယ်တဲ့ရှေ့မတက်နဲ့အမှုလုံးတဲ့ရတ်တော်ဥပတ္တိနော်မှန်ပါရဲ့ဆရာဘုရားလည်းအရိယဇတ်ကိုဖြစ်စေတတ်ပွားစေတတ်တဲ့သတ္တိတဲ့သတ္တိနဲ့ချက်နဲ့ပြက်ဒါကြောင့်သူကပရိကဥပဇာအမှုလုံးသောလို့လို့ယုံနာနမသင်္ခါရအာယုမပြုတော့ဘူးတဲ့ဘာအာဟုနိဗ္ဗာန်အာရမဏကတ္တဝါဂုတ္တဂုညာနာဥပ္ပစ္စတိနိဗ္ဗာန်အာယုပြုတော့တယ်တဲ့ဒီမှာဒီဘက်ကပုထုရှင်နေပြီးပြတ်သွားတယ်နော်မှန်ပါရဲ့ဆရာလောကီတွေပြတ်သွားပြတ်သွားလားပြတ်သွားပါလားဆရာဒါဂုတ္တဂုကနေသားကြောက်တယ်မှာပဲဒါနေသားဆိုတာမှတ်သူ့ကိုယ်ကကာမအနွယ်ပုထုရှင်အနွယ်ကိုအမှုလုံးနေရဖြတ်လိုက်တော့စိတ်မတက်နဲ့ပြတ်တည်းရနော်မှန်ပါလေဆရာဒါရောက်ပြီကြတော့ဟိုသောသုံးလုံးလူဒုဏ္ဏမသင်္ခါရအာယုမပြည့်နိုင်တော့ဘူးတဲ့နိဗ္ဗာန်ပဲအာယုပြည့်တော့တယ်ဟုတ်လားမှန်ပါလေဆရာဒါဘုဒ္ဓဘူသောလဲကြနိဗ္ဗာန်လဲအာယုပြည့်နိဗ္ဗာန်အာယုပြည့်ရဲ့နိဗ္ဗာန်တစ်ချိန်လားအာယုပြည့်နဲ့ခိုင်ရတဲ့တတ္တိမရှိဒါကြောင့်သူလည်းပဲဥပတိပင်ခဏရသုံးချက်ရှိလဲထုတ်သွားရသူ့နောက်မဲ့သောမဲ့ကြမှာနိဗ္ဗာန်အာရုံခိုင်ရဲသွားတယ်တဲ့မဲ့သောတစ်ချိန်သောဟောဒီနေရာကြမဲ့ညာရုံနေဦးလားမှန်ပါလေဆရာဒါဘုဒ္ဓဂူတော်ကလည်းနိဗ္ဗာန်အာရုံပြီတယ်မေ့နေကြလားမမေ့ပါဘူးကြာမေ့နေလို့ဟုတ်ပါမလားမဟုတ်နိုင်ပါဘူးကြာနောက်တစ်ခါဘုဒ္ဓဂူပြီးတော့မဲ့သောဆိုတော့မဲ့ဇံကမဲ့သောကြတော့တတဒရောပရနိဗ္ဗာန်အာရမဏံကတ္တဝသကေယောမေဃဥပ္ပစ္စတိတတထိုဂုတ္တရကူစိတ်ရဲ့အဲစိတ်နဲ့အတူလို့ဒရောပရံထိုဂုတ္တရကူနောက်၌သကေယောမေဃသယေယောတကြိမ်လာလဲမေဃမဲ့ပြီးဥပ္ပစ္စတိဖြစ်ဂုတ္တရကူလည်းပြီးတော့မေဃလည်းပေါ်လာရောမေဃဘာအာဟုနိဗ္ဗာန်အာရမဏံကတ္တဝနိဗ္ဗာန်အာဟုနော်မှန်ပါလေဆရာဒီကြည့်ကြတော့မြဲသွားပြီးတော့ဟောမဲ့စောလဲစောမဲ့ပုဂ္ဂိုလ်လဲဖြစ်မဲ့ညာလဲညာဟောတာမဲ့ညာဒီညာမဲ့နေသလားမမဲ့ပါဘူးကွာသိချာကြည့်ကွာအဲ့ဒီမဲ့စောကြတော့ဒသနာကိစ္စတတ်တာလားမြင်ကိစ္စဗာမြင်တာတော့တော့ဒသနာတိတ်မှာဒသနိနာဘာဒဘာလို့မြတ်စွာဘုရားကိုရောများဟောတာလားဒသနာဘာဒဘာသောတပတိမဲ့ပြီးဘယ်အကုန်လို့ဆိုတော့ပုံမှာဒသနာတပုတ်ပါဟာတပတပုတ်ဒသနာကမြင်ခြင်းပါဟာတပပေတာဗမာလူပြန်လိုက်တော့မြင်လို့ပေတယ်သောတပတိမညာမဲ့စောလည်းရောက်ပြောပေအပ်တဲ့တရားတွေလည်းပေလိုက်ရောပေဦးလားပေပါလားကြာဒိဋ္ဌိဝိသိကိစ္စာကြီးလည်းကြိလိတာအနိယကျေပွားချာပေါ့ပေလိုက်ပြီးတပုတ်ကြီးကပါဟာတပဒုရာဇီဝဆိုတဲ့တရားတွေလည်းပွားချာပေါ့ပွားဦးလားကြားရကြာဒါကြောင့်ဒီမဲ့စောလေးတစ်ချက်စောလိုက်တဲ့အချိန်လေးမှာတတ်လိုက်တဲ့ကြိလိတာနော်မှန်ပါရဲ့ဆရာတတ်လိုက်တဲ့ဒီကဲဒီကဒီကတရားတာရောစေနိဝရဏယောဂဩဃတစ်ချက်ချင်းနဲ့တတ်လိုက်မေဇောမေစိတ်တုပ္ပတစ်ချက်မေစိတ်တုပ္ပစိတ်တခဏတစ်ချက်ကလေးကြားလိုက်ပြီလေဒီကဲနဲ့ပြေးသွားတာဒိဋ္ဌိဝိဇိကိစ္စာပါတော့နော်မှန်ပါရဲ့ဆရာကြည့်ရတာဒီပါရီဒိဋ္ဌိဝိဇိကပါပါဘူး။တာယောရှင်ကဒိဋ္ဌိတာယောရှင်ဝိဇိကိစ္စတာယောရှင်သီလပဒပရမတ္တတာယောရှင်ပါသွား။နော်မှန်ပါရဲ့ဆရာ။ယောဂရဲ့ဒိဋ္ဌိယောဂ၊ဩဃရဲ့ဒိဋ္ဌိယောဂပါသွားပြီ။ဟုတ်လား။မှန်ပါရဲ့ဆရာ။အာဟုတုစိတ်တည်းဒိဋ္ဌိတာယောရှင်လေးခုနဲ့ဝိဇိကိစ္စပါသွားပြီ။သတ်ပလိုက်။ဒီလား။ပြီးပါပါဆရာ။ပြီးတော့ဒုစိတ်ဒုရဇူဝရဲ့ဒုရဇူဝကာယကဝိဇိကနဲ့အသက်မွေးခြင်းပါသွားပြီ။ဟုတ်လားမှန်ပါရဲ့ဆရာဒီကကြည့်လားမဲ့စိတ်တို့ပါတစ်ချက်ချင်းကြားလိုက်တဲ့အချိန်လေးမဲ့စောလို့ဆိုလိုက်တဲ့အချိန်လေးမှာတတ်လိုက်တဲ့ကိလေသာကြီးဟုတ်လားမှန်ပါရဲ့ဆရာကိလေသာအာဖြင့်တာအကုသိုလ်ဆရာဖြင့်တာယောဂအာဖြင့်တာနိဝရဏအာဖြင့်တာသံယောဇဉ်အာဖြင့်တာသူနေရနေကွက်ကနေကွက်ကနေနဲ့တတ်သွားကြအထလိုက်တာလေ
နေပြီတဲ့သမုတ်ရှိတာမျိုးရတာဆိုင်သွားပေါ့အဲ့ဒီမဲ့စောကြတဲ့အချိန်လေးမှာမေ့နေဟုတ်ပါမလားဟာမဟုတ်နဲ့ပါဦးဇာတက်ကကြီးစဉ်းစားပေးချက်လက်မှတ်တာဒါတော်ကြတော့ဖောက်လက်ပေါက်ပြန်နေမတူဘူးမဟုတ်ဘူးတွေ့နေတဲ့ပြည်အမျိုးမျိုးအားဖြင့်ရုပ်ဆောင်ပြီးတော့ပြနေတဲ့အများကြီးတရင်းစားတွေကဆက်လက်ထည့်ရသေးတယ်မဆွမကြဒါပုဂ္ဂိုလ်တရားရဲ့ကြည့်ရတာဟုတ်ပါပညာရှိသူတော်ကောင်းတွေမျက်နှာမထောက်တာဆိုတာကြားကလေးထိုင်လေးနှလုံးကြီးနဲ့တလုံးခေါင်းကြီးကတလုံးထားပြီးတော့သက်သုံးနှစ်သားအယူအဆလောက်ကလေးလေးအဲ့ဒီပေါ်တင်တယ်အလေကောင်းတော့အခမ်းကြီးကြီးနဲ့ကလေးထိုင်လေးကိုချီးတင်လို့ခေါင်းပဲကလေးလေးကိုခေါင်းတင်အဲ့ဒါတန်းတန်းလေးအိတ်နာကိုဖြစ်သမာဘဝင်စားနေတဲ့ဘုံနဲ့နော်မမလည်းစားဒေရာကြီးစိတ်ကြည့်တော့လည်းမပြီးစိတ်ကြည့်တော့လည်းမပြီးလောကီအတ္တဆိုတာအမှန်နေကြတော့ဘာရီဖြစ်နေမှလည်းမသိအဲဒါကိုအဘောဗနာဆန့်ကျင်တဲ့အတိတ်ရဲ့မြင်တော့ပါဝန်းကျင်ကပြေးကြဒီလူများငါကသမာဓိဝင်စားလိုက်ရသိကောင်းပါပဲမညာပူညာရတာမရတာနားလို့ဟုတ်လားမဟုတ်လားလည်းမသိဒီလိုပဲသူသူဆန်ဖြစ်နေတာလို့ရှိအာယုံကဟုတ်ကဲ့လားမှန်ပါတယ်ဆရာအဲဒါကြောင့်သူဆန်ဆန်တွေ့ပြတုံညာတော့ကိုကိုယ်တိုင်းနဲ့ဖြစ်တဲ့ညာတို့တတ်တယ်အားလေကူတတ်တဲ့ဟုတ်တယ်လို့ဆိုတဲ့အနေအားဖြင့်အဲဒါကြောင့်တရားမျိုးစီလေမှာရှိလို့အခြေအနေကလေးတွေနဲ့မေဇောမေဝတိကြရတယ်ဆိုတော့မေ့နေတာမဟုတ်ပါဘူးလို့အမုန်းကြီးဆိုတော့ဖျားကြီးကလည်းပဲဟုပတ်တော်ဝါဒတခရာဆိုတဲ့ကထာဆိုတဲ့သာရန်လေးတွေသူ့တွေအများပြီးသေးတာမေ့တာမဲ့မဟုတ်ဘူးခရိုးတဲ့ငါတကယ်လို့တတိကြကြထားကြဆုံးပါနော်မှန်ပါရဲ့ဆရာမေ့နေမဖြစ်နိုင်ပါမလားဒီကမက်ကတဉဏ်ပိတဉဏ်တင့်စင်စင့်စင်လင်းသွားပရိကံဇောရှင်းနေတဲ့ညနဲ့ဥပ္ပဇာဇောရှင်းတဲ့ညကပူမလင်းဘူးလားလင်းလာပါရဲ့ဗျာဒါမင်းငါပြောတာတစ္ဆာလေးကဖုံးကွယ်ထားတဲ့ကြီးလူသာကြီးတော့မောင်တိုက်ကြီးကိုလက်နဲ့သုံးဖို့ပြုချက်တာအခုတည်းတခုအစွမ်းကနေမရှိလားပြီးပါရဲ့ဗျာပထမဆုံးနံပါတ်၁ကပရိကံဇောဖြစ်လိုက်တယ်နော်မှန်ပါရဲ့ဆရာပရိသတ်ဆုံးမှာရှင်းနေတော့ညာနာသံမြုပ်ညာပြင်းပြင်းကလေးအာမောဒီလက်နဲ့ပြက်ဆက်တာမဆက်တာပေးချာမှတ်တာအဲ့ဒါဩလက်ဆက်တတ်တော့ဒီဇောတလုံးပါလာတဲ့အတိတ်တွေရတာသတ္တိဒူးကတတ်လိုက်တဲ့ကြည်လင်တာပါပဲလားဒီကြည်လင်တာကြီးနော်မှန်ပါရဲ့ဆရာအဲ့ဒါမေ့နေဖြစ်ပါမလားဟာဖြစ်ပါဦးဆရာဘယ်နဲ့ဒီမှတန့်ပြီဆိုတာမှတ်တာတတိရတဲ့ဟိုကပညာကသွားနေတယ်ဒီနေရာလေးတပိယသိတယ်ကွာနော်မှန်ပါတယ်ဆရာဒါမေဝနာအပိညာနဲ့ဝင်ပါတယ်ဒါပရိသဇောတဲ့ဥပ္ပဇာဇောကြတာပိုထက်ဒါကြောင့်ဒုတိယမှောင်ဓုပြုတော့ကိလေသာကြီးတိုက်ချက်ဟုတ်လားမှန်ပါတယ်ဆရာဥပ္ပဇာဇောတဲ့အနုလုံဇောကပိုပြီးသတ္တိရှိအဲ့ဒါတညာနဲ့တညာလင်းလာမှုတွေပြေးကြကြီးမေနံကလာပေါ့ကွာနော်မှန်ပါတယ်ဆရာအနုလုံဇောပါလာတဲ့အမောအပြင်းကြီးတွေခေါ်ထားတဲ့အလူလောမှာညံကကျလိုက်တာနောက်ဆုံးပြီးအနေအားဖြင့်သစ္စာလေးကဖုံးကွယ်ထားတဲ့တပံကရာလုံးကလုံးလုံးမမြော်ဖုံးကွယ်ထားတဲ့ကြိလေသာမှောင်ပြီးကျလိုက်တိုက်ချလိုက်တာအကုန်လုံးလင်းအကုန်လုံးရှင်းဟုတ်လားမှန်ပါလားဆရာအဲဒီမှာသစ္စာလေးချက်ညင်းလာတယ်အဲ့ဒါဒီစိတ်တခဏလုံးလေးတွေကတလုံးနဲ့တလုံးချင်းတတ်ပြီးဒီလေးတွေမပါဘူးလားပါရဲ့ဆရာအဲ့ဒါလေးတွေအခါနဲ့မှမဲ့ဝင်နေတဲ့မဲ့ဇောမဲ့ဥတီကြနေတဲ့အချိန်မှာတလုံးနဲ့တလုံးကြီးကြောက်ကြောက်ပြီးတော့တတိယပြည့်မေ့နေနေဖြစ်ပါမလားမဖြစ်နိုင်ပါဘူးဆရာဖြစ်ကိုမဖြစ်အဲ့ဒါလေးတွေငြင်းငြင်းမှတ်ထားကြသို့လူကြီးဒေဇာမှတ်တာတရားမှောက်ဟာမဲ့ဝင်တာမေ့တယ်ဆိုဟုတ်ပါမလားမဲ့ဝင်တာဆိုတော့အသိဉာဏ်ကတစ်ချက်တစ်ချက်ပိုးကူပိုးကူလင့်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 သွားတာပါလားနောက်ဆုံးကမေညာကြီးလက်ဘွားနဲ့မေဇောလက်ကြလိုက်တော့တစ်စင်းနဲ့စင်းတလင်းနဲ့လင်းဆိုရက်အလင်းတကြီးရပါနော်မှန်ပါရဲ့ဆရာဒါစက်ကိုဥရပါရီညာနာဥရပါရီဝိဇာဥရပါရီအာလောကဥရပါရီလက်စော်ရကုရမဓမ္မစက်ကြခေါ်ထားတာလင်းလင်းလင်းနဲ့ဘွားတော့စေတာကြီးဟောဒီလိုမှဒါမှအပိညာနဲ့ဝင်မေဇောလက်ကြမေညာလို့ဒီလိုခေါ်လိုက်အဲ့ဒီမညာမေဇောကတက်လိုက်တဲ့ကြိလိသာကြီးကတုတ်တုတ်တုတ်နဲ့တစ်ချက်တည်းနဲ့တရားနဲ့အကုန်လုံးကြိတ်အကုန်လုံးပေးဒီတော့ရဆိုင်နော်မှန်ပါတယ်ဆရာအကုန်လုံးပေးစရာကြိလိသာကြီးအကုန်ပေးသွားတာပြောတာမဟုတ်ဘူးသူ့ကနဲ့သူပေးသွားတာပြောတာသူ့ကနဲ့ကြိလိသာသူ့ကနဲ့ဩဃသူ့ကနဲ့ယောဂသူ့ကနဲ့နိဝရဏသူ့ကနဲ့သံယောဇဉ်
ဒီတတ်နိုင်တဲ့ဒုရာဇူဝဒုဇိယဒီတတ်နိုင်တဲ့အာဟုတုစေတကယ်တကယ်တက်ကြနော်မှန်ပါရဲ့ဆရာပထမမဲ့တတ်တာဒုတိယမဲ့တတ်တာတတိယမဲ့တတ်တာသုတ္တမဲ့ကြမှာအကုန်လုံးကြုံလုံးပြေရဒီမှာကျင်းလုံးတို့ပြစ်သွားတယ်တဲ့ဒါတမတိတမဆင့်စစ်တာတမတိနဲ့အကုန်ပြေတယ်လို့မရှိပါဘူးအဲ့ဒါပြေကြကြီးဒါကြောင့်နောက်ဆုံးကြဓာမီရဲ့မင်းကြီးမင်းနဲ့အကျံရည်ညာရည်သားလို့လူသားလူကြားရှိတဲ့လူတယောက်ကမင်းလုံသွားလို့မင်းအလုခါရင်ဝင်းနေကြကောင်းသလားကောင်းပါဘူးကွာမင်းလည်းဗာရည်လုံသွားတယ်ဟုတ်လားမှန်ပါတယ်ကွာအဲမင်းလောက်မှခြေနေမရှိမင်းလောက်မှညာရည်ပိုက်ရည်မရှိမင်းလောက်မှလူရည်မလဲလုံလုံကြီးအနာမင်းတဝက်မှသုံးပုံတစ်ပုံမှမမီတဲ့လူသားကမင်းလုံသွားလို့မင်းအလုခါတယ်ဆိုဝင်းနေကြကောင်းလားကောင်းပါတယ်အဲ့ဒါကမှတ်တယ်နော်မှန်ပါရဲ့ဆရာအလင်္ကာရင်းတူတော်မဲ့ဝင်းနေကြမဖြစ်ပါကြီးနဲ့လို့ဟုတ်လားမှန်ပါရဲ့ဆရာဒါရကိုကိုရင်လည်းပြတ်သားအောင်ပြီးပြီကလည်းမှတ်သားထားဖို့ဟောမဲ့ဝင်တာများမေ့လို့မဖြစ်ပါပဲလားမေ့သွားတယ်ဆိုတော့မဲ့ဝင်တာမဟုတ်ပါပဲလားဆိုတော့ပြေချာမှတ်တာဒါဒီညပြောတဲ့စကားပေါ်ဘုန်းကြီးစတော်ဘုရားကြီးကလည်းပဲသတိပေးထားတာအများကြီးရှိတယ်ဟုတ်လားမှန်ပါရဲ့ဆရာတတိယညကြွားလာတဲ့ကြောက်ကြီးဆရာတော်ကလည်းဒီကိစ္စတွေနဲ့ပတ်သက်လို့အတော်ကြီးဆွေးနွေးသွားတယ်။နော်။မှန်ပါရဲ့ဆရာ။ဒါပုဂ္ဂလတိတအတရားပြောတာဟုတ်ပါဘူး။တရားမျိုးရှိလေသွားမှဆိုလို့တရားမှရင်တန်ត្រာတစ်ဆောင်လုံးတော့ကြောက်ကြီးဆုံး။ပြီးသွားပြတာတဘောအဆုံး။နော်။မှန်ပါရဲ့ဆရာ။ဒါကြောင့်ဆက်တကြီးတည်ထားကြပါလို့။ဒါကြောင့်ဒီညာလေးပဲကျိုးစားပန်းစားနဲ့ဖတ်ပြန်ကြလေလေဆိုတဲ့အတရားပြ။ဆင့်ကဆင့်ကနဲ့ပြသူပရိယေနဲ့ပြီးသွားတာပါ။တညာလာရင်ဒါပဲတညာလာရင်ဒါပဲလို့အတိတ်ရဲ့ကလူထနဲ့မတင်နဲ့အတိတ်ရဲ့တမျိုးစီတမျိုးစီရတဲ့နေရာမိပြီးခွဲကြဒါတော့ကျန်းကန်လာတာကုံလာဆိုတော့ဒပုံကြီးစီသေးနော်မှန်ပါလားကျန်းဒါကမြန်လုံးအကြည့်တော့လည်းဒုတိလည်းပဲဒုတိလည်းပဲမျိုးစီလည်းကုံလည်းပဲသိလည်းမှိုင်းမှာပုံကြီးဒါရဲ့ကုံလာဆိုတော့ကုံကြီးကြီးကလည်းဆက်ရအောင်ပါပဲနော်မှန်ပါလားကျန်းဒါဒီရောကဥစ္စာပုဂ္ဂိုလ်မညာဘုံညာဝင်လာတဲ့အချိန်မှာသရာကျာကဥပမာရီပြတာဝေဂူလီကာဏတဘောဓကရံခောယိတိဓာရကောဥဒ္ဓပိပါတသီတုံနာအန္တကာရာဝိသေနာတိအလုံးစတဲ့မျိုးကြီးညားလိုက်တာသရာကျာကြီးလည်းရှင်းမကြပါပဲဥဇာပန်ဇာတစ်ဖက်သားနားမလဲလဲအောင်ဥပမာကိုဆက်တစ်ခုတော့ဖောင်းတာနော်မှန်ပါရဲ့ဆရာအဲဒီဆောင်ထားတဲ့ဥပါဆက်တခုတ냐တခုပြရနေလဲပဲနောက်ဆက်ပြတော့တော့ကြောက်မှာပဲနော်မှန်ပါရဲ့ဆရာဒီတော့ဒုလူကြီးနားလေလောက်တဲ့ဥပမာဒီလည်းပြီးလိုက်တဲ့ဥပမာလောက်ကထိုင်ပြီးတော့ပြကြသူရဲ့ဝေဂူလီကာဏတာဘောဇကရံခောယကခောယကိဒါရကောဝေဂူလီမင်းတို့ဥပမာတဲ့ကာဏတာဘောမြေဟောက်ဥပမာဝေဂူလီကာဏတာဘောဇကရံမီးလောင်တော့အင်းရဲ့ဥပမာလို့ဂောနွားကြောင့်သားဥပမာလို့ရက်ခီဒီလူဥပမာလို့ကရံဂောရဲ့ဒီဓာရကောသာဘူးငယ်ဥပမာလို့ဩဒ္ဒပိပါဒံဩဒ္ဒငတ်မို့ခေါ်ပါတော့ဒီရဲ့ဥပမာလို့ပိပါဒံရေစားလောင်မှုပြီးတော့ဒီရဲ့ဥပမာလို့ဒီတာအုံနာတိတာအေးသိစလိခံရတော့ဥပမာတဲ့အုံနာအပူနှိမ့်စလိခံရတော့ဥပမာအန္တကာရအမိုက်မောင်နဲ့နှိမ့်စခြင်းကြောင့်ခံရတော့ဥပမာဝိပေနာအစိတ်ပြေခံရတော့ဥပမာညာလားညာရကြတော့ကိုအပင်မခံပြီးတော့ဆက်တမျိုးတော့ဥပမာနဲ့ဖွင့်ဆိုပြီးနေအဲ့ဒါဟောတဲ့ပုဂ္ဂိုလ်ကကိုယ်ရံသွားတဲ့တက္ကရာဆရာကြီးကမကျဲကိုလုံးလဝရိယနဲ့ကျိုးစားပန်းစားနဲ့ဥပမာတွေစက်တမျိုးတောင်ထုတ်ပြီးတော့တကုနဲ့မလဲတကုနဲ့လဲအောင်ဟဲ့ကျိုးစားပန်းစားအပင်မအနွားနဲ့ခံပြီးဖွင့်စီသွားသည်ဟိုဖွင့်ပြီးသားဥပမာပြီးပြီးသားဥပမာလေးတွေတောက်ခံခင်ကအထိပ္ပယ်ပြောရတဲ့လူကစက်တမျိုးလည်းမပြောခြင်းဘူးလေပြင်းလာပေါ့ကနော်မှန်ပါရဲ့ဆရာဝိရယံกว่าဦးလားกว่าပါရဲ့ဆရာအဲ့ဒါအဲ့ဒါမတူတာတွေဟောတာတက္ကရာဆရာဦးကနော်မှန်ပါရဲ့ဆရာအခုလူတွေကကုလူတွေပေါ့ဒါညာဆိုင်ပါဦးဒါကြောင့်နိုင်တဲ့လောက်ဥပါလေးထုတ်ပြီးတော့အလုံးလုံးကြစီရဲ့
ဝဂုလိကဏ္ဍသဘောဝဂုလိကဏ္ဍသဘောသာဝဂုလိကဏ္ဍသဘောသာကိုယ်ရဲ့ကြည့်တာကောဝဂုလိလင်းတို့ဥမာကဏ္ဍသဘောမြောက်ဥပမာလို့ဒီကူငါကအာလုံတို့သင်္နန်းသားတွေပြီးလို့မြင်လွယ်တဲ့ဥပမာတစ်ခုစားနှစ်ခုစားပေါ့ကွယ်ဒါလောက်ပဲပြကြစီရဲ့နော်မှန်ပါရဲ့ဆရာအရင်ပါပြလို့ဆိုတော့ဝဂုလိစလင်းတို့ဥပမာ၎င်းဝဂုလိတရာလင်းတို့ဟောလင်းဆွေလည်းဟောလင်းဆွေလားလင်းတို့လားငါလည်းပြောတတ်ပါဘူးလင်းဆွေနဲ့လင်းတို့စိတ်လည်းမကွာဘူးခမကွာလားကွာဘူးဆရာမကွာဘူးလားအကြီးနဲ့ငယ်ကွာဟောဘောကြဒူးဒူးရလားဒူးဒူးရဆရာဒူးကပူကြီးလင်းဆွေကပူကြီးရဲ့ဟဲ့လင်းဆွေစားဘူးပြန်ကောင်းဝဂုလိတရာဟိုဟိုသတ္တဗံများဆိုရပြုရမယ့်လက်တွေကကြောက်ဘူးလိုင်ကောင်းတဲ့ယဟန်တော်နှစ်ပါးအဘိဓမ္မာဒေသနာရုပ်ပတ္တရေရှင်အခါတုန်းကနာကြရတယ်ဆိုတော့လင်းလို့ကငါအတင်းတော့ဝဂုလိတရာနဲ့လာတယ်ဟိုတော့ကလင်းလို့ဝဂုလိတရာလင်းလို့အခုလည်းလင်းလို့ထားရပါဘူးကောနော်မှန်ပါရဲ့ဆရာလင်းလို့ဥပမာတဲ့တခြားဘုရောဂဝိဒရာပုဂ္ဂိုလ်က၎င်းကျုံးတဲ့နေရာမှာသင်္ခါရရှိတဲ့ခန္ဓာငါးပါးမနေမနာပဲနဲ့အင်းလိုက်အားလိုက်အနိစ္စဒုက္ခအနတ္တဆိုတော့လက္ခဏာကြီးသုံးပါးနဲ့ဥဇာပွားများအာထုတ်တော့အခုပြောတဲ့သမထနာညာဥရိယဗျာညာစပြီးအပြင်ဒီနေ့အရဲကျူးသားတဲ့အခါကျတော့ညာစီနေတက်တက်တက်လာတယ်နော်မှန်ပါရဲ့ဆရာဒီကညာဘယညာအာရိနဝညာနေပြီတာညာမုန်ကြည့်ဒီကုမရညာပြက်လာတက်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 လာတော့နောက်ဆုံးမဲ့ဝင်ရောခူဝင်ရောဆိုကြပါဘူးမဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်ဖြစ်သွားရောအဲ့ဒီနေရာလေးမှာဝဂုလိစလင်းတို့ဥပမာ၎င်းဆိုတာတရားမဟုတ်တင့်ကြီးစီတင့်ကြီးစီတဲ့ဆိုတာကြောက်လာကြောက်ဦးလာဘယ်တော့မှမှတ်တာတင့်ကြီးစီတဲ့အခုကြည့်တော့ကြည့်ရဟောပါဦးအသီးစားကြနော်မှန်ပါလေဆရာအသီးစားကြအမနာသူမင်းတွေရတာကြည့်တယ်တဲ့တင့်ကြီးစီတဲ့အခုကြည့်တော့ကြည့်ရတဲ့ကြောက်ဦးတဲ့ပုံစံလည်းများပါတင့်ကြီးစီပြင်ကအကိနာတိုင်းဆက်မှနားပြနဲ့သိဉ္စီပင်ကြီးဖြစ်နော်မှန်ပါလေဆရာလင်းဆွဲကခုမင်းနဲ့အယတာရှိသောသိဉ္စီပြီးစားကျင်တော့၎င်းအတန်းငါးချက်နဲ့ဆက်မှငါးချက်ရှိသောသိဉ္စီပြီးကြီးဝင်လိုက်ပထမဆုံးအောက်ထက်ကအကိုင်းကိုအသီးအပွင့်ချလိုက်တယ်ချလိုက်တော့သိဉ္စီပင်ကအသီးလည်းမရှိအပွင့်လည်းမရှိဘာရှိကြနော်မှန်ပါရဲ့ဆရာလင်းဆွဲကြာပထမအတိုင်းကြာကြာတော့ဘာမှမရှိညဝေးကြာဘာမှမရှိတော့အားလေးကဆွန့်လိုက်တဲ့ဒီတိုင်းတော့ဘာမှမရှိဘူးငါပြောခုနေတဲ့အပြီးပွင့်ဆိုတော့စားဖို့ခဲနေလို့ဆွန့်လိုက်ဒုတိယအတိုင်းတက်ကြာတယ်နော်မှန်ပါရဲ့ဆရာဒုတိယအတိုင်းတက်ကြာတယ်တော့လည်းအပြီးပွင့်ဘာမှမရှိပြောလို့ရမရှိပြန်ဘူးနော်မှန်ပါရဲ့ဆရာဒီကိစ္စကဘာလို့ဒီကိစ္စဒီကိစ္စဆွန့်လိုက်တတိယနံပါတ်3ဆိုတဲ့သိမှုဒီကိစ္စတခါတက်ပြီးကြာတယ်အပြီးပွင့်ကြာတော့လည်းဘာလို့ဒီမရှိတော့တတိယကိစ္စနဲ့ဆွန့်ပြန်ပြီးတော့သရုတ်တကိစ္စတက်သရုတ်ကတက်သရုတ်ကအတိုင်းတက်ပြီးတော့ကြာတော့လည်းဘာလို့ဒီဆွန့်လိုက်ပြန်ပြီးတော့ပင်စမအတိုင်းတက်ပင်စမအတိုင်းတက်ပြီးကြာတော့လည်းဘာလို့ဒီဒီပြောဖို့နေတာဘာလို့ဒီပေါ့မှန်ပါလားဆရာစားကြတော့ကြဘာမှမရှိတော့အတိုင်းငါးတိုင်းနဲ့ဂုံသွားပြီးဆက်မှငါးကြဂုံသွားတော့မှအလေကောင်ပြင်မှကနေပြီးတော့ဖြောင်းဖြောင်းတန်တန်ကြီးပြဲ့သွားပြဲ့သွားပြီးတော့အတိုင်းလေကြာနေအုံကောင်းညော်ပြီးတော့မော်ကြီးညော်ကြီးမော်ကြီးကြလားအသီးပွင့်တဲ့ပြည်သူနဲ့ကဘာတော့အပင်ကိုပြောင်းဦးမှာပဲလေနော်မှန်ပါရဲ့ဆရာညော်မော်ကြီးပြီးတဲ့အခါကျတော့အဲ့ဒီပြင်မပြင်စီအလေကြားရပဲပြိုကြည့်ရတာဒီတော့ထပြီးပြန်လိုက်ပြန်ပြီးတော့အသီးအပွင့်နဲ့ပြည့်စုံနဲ့ပြည့်မြည်ခြင်းတွင်တပင်သွားနာအဲ့ဒီကြမှာချမ်းသာစွာစားသောက်ပြီးရတယ်တဲ့ဒါဝဂုလိနင်းလို့ဥပမာကောနော်မှန်ပါရဲ့ဗျာအခုလည်းပဲယုံနာနဲ့မှခန္ဓာငါးပါးအတိတ်ကဒုက္ခအနတ္တဆိုတဲ့လက္ခဏာ၄ပါးနဲ့ပွားများအားထုတ်တဲ့ယောဂဝိဇ္ဇာပုဂ္ဂိုလ်တဲ့ဟိုတင်နာသူတင်နာသားတွေပေါ့ကွာ
ဒေတာကြီးတို့ဥပမာသဘောလေးအစတုန်းကသင်နာမလိုက်ခင်တော့ရုပ်လည်းမသိနာလည်းမသိပရမလည်းမသိပညာလည်းမသိဒါလည်းမသိကလလည်းမသိပေါ့ကနော်မှန်ပါရဲ့ဆရာဘာမှမသိဘာမှမသိတော့ဒီနေ့ရဲ့အာမမဆိုတဲ့အတိုင်းငါပဲငါလူပဲငါယောက်ျားပဲငါပုဂ္ဂိုလ်ပဲတရားပဲအသက်မိကြနဲ့တဲ့လူဒီနေ့ရဲ့အတ္တဘာဝတည်ပြီးတော့ကိုယ်ကာယကြီးကအတ္တတည်တည်တက်ကတည်းကတန်ခိုင်းကြီးနဲ့မြစ်သက်မြတ်လို့မနေဘူးလားမြတ်လို့နေပါလေဆရာယုံကြည်မနေဘူးလားယုံကြည်ရတယ်ဆရာအတ္တပုဒ်ဒီရဲ့တဘာဝအတ္တပုဒ်ဒီရဲ့လိုင်းကဒီတိုင်းပဲဆိုတာပတ်ကိုယ်ကိုယ်နဲ့ကိုယ်ကြမ်းတာကြီးကဘုရားသင်္နမလိုက်ကတော့ဟုတ်လားဟုတ်လားဟုတ်တယ်ဒီဝါရနဲ့နေတာဟာဒီတစ်ပါးလာကြောတော့မယ်လောင်ကြီးကြောင်ပြီးသေးတယ်ပုံကိုယ်ကြီးတော်ကြီးဟုတ်တာပဲသူသင်္နမလိုက်ကတော့ဒီဝါရနဲ့နေလာအခုတော့သင်္နမလိုက်တော့ဘာဖြစ်လဲဟောရကမရှိတဲ့ပညာတရားဟောရကရှိတဲ့ ਪਰ မတရားပြီးသွားပြီရှိတဲ့ ਪਰ မတရားကြပြန်တော့ပြုံကြည့်ပြီးဟောရရုပ်တဲ့ဒါနနာနဲ့ပြီးသွားပြီနော်မှန်ပါလားဗျာသူရုပ်နာဆိုတဲ့သင်္ချာရှိတဲ့ ਪਰ မတရားလည်းပဲအသာတဲ့အဖူးတဲ့အတုံးတဲ့အလုံးတဲ့အထဲတဲ့အကောင်းအထဲတဲ့အတိပြသဏ္ဍာန်တဲ့အပုံမွားအရေးပါဒီလိုရှိတာမဟုတ်ဘူးသဘောတရားအနေအချင်းသင်္ချာရှိတဲ့တရားကြီးကလည်းသဘောဆိုင်အောင်ဉာဏ်နဲ့ကြည့်ရသိဘူးလားသိရတာကြာအဲဒီလိုဇိတပရိစ္ဆေဒနာမပရိစ္ဆေဒနာမရူပပရိစ္ဆေဒပစ္စယပရိစ္ဆေဒအစကြီးတဲ့ဉာဏ်လေးစုကိုပြတ်ပြတ်သားသားနားလည်အောင်ပင်တိုက်အားတဲ့ပင်ညကြားကြတော့ပြတ်သားနားလေကြ။ကြားလဲရကြပေါ့။မဟုတ်လား။မှန်ပါရဲ့ဆရာ။အဲဒီလိုကြားပြီးရဲ့နောက်ယုံနာခန္ဓာရဲ့အကြောင်းကိုကောင်းကောင်းကြီးသိပြီးတဲ့နောက်ယုတ်ရဲ့နာမ်ရဲ့ခန္ဓာချက်တွေဆက်ကဆက်ကပင်ညကြားကြတော့ဟာယုတ်ဆိုတာတကယ်တည်းပြည့်နေသူကလား။နာမ်ဆိုတာတကယ်တည်းပြည့်နေသူကလား။အဖြစ်ပြည့်နေနားလဲနားရမလားဘူးလား။နားလဲလာပါဆရာ။နားလဲလာတော့မှဝိပဿနာဉာဏ်ဆိုပြီးတော့တဆင့်တက်ကြအနိစ္စဒုက္ခအနတ္တလက္ခဏာဤ၃ပါးဟုတ်ကလားမှန်ပါလားဆရာအာလက်သတ္တရယုံနာခန္ဓာဆိုတာအနိစ္စသဘောတရားကြီးကအခုမှဒီတိုးရင်တော့အနိစ္စမှန်ယုံနာဆိုတဲ့ခန္ဓာဆိုတဲ့သဘောတရားဒုက္ခတရားကြီးကအရင်ကတော့ဒုက္ခမှလို့ယုံနာခန္ဓာဆိုတဲ့တရားကြီးအရင်ကတော့အတ္တဇောနဲ့အတ္တမှလို့ခုမှအနတ္တမှပြီဟုတ်လားမှန်ပါလားဆရာဒီလိုတစ်ဆင့်တင်ပြတဲ့ပြီးဉာဏ်ဉာဏ်ရှင်းရှင်းမလာဘူးလားရှင်းလာပါဆရာကျင်းလာတော့ဉာဏ်စေဘာအနေအားဖြင့်ပွားများအားထုတ်ဤဒီဒီကြရဒီတော့တို့တင်တဲ့သူတင်နာနာရောဟာကရပုဂ္ဂိုလ်ရဲ့ညာမှာပြေးချာချာကြီးခန္ဓာ၅ချက်ခန္ဓာ၅ချက်ပြားချာကြီးယူတဲ့ခန္ဓာဆိုတဲ့ခန္ဓာတစ်ပါးရဲ့ချာကြီးမိစ္ဆာတရားများချာရလားမရပါဘူးဆရာဘာတရားကြီးတို့မိစ္ဆာတရားကြီးဟောအနိစ္စတရားကြီးပြီးပြီလားပြီးလားပါဒါကယူပဲခန္ဓာကြီးဒုက္ခလားဒုက္ခလားလို့ရှားကြည့်တော့ဘာတွေ့ဒုက္ခပါဗျာ။ဩဒုက္ခမတွေ့ဘူးပေါ့။မတွေ့ပါဘူးဗျာ။ဒီတော့ဘယ်နဲ့မှန်။ဒုက္ခမှန်တယ်။ဟာဒီတော့ဒုက္ခမှန်တယ်။ဒါကယူပဲခန္ဓာတရားကြီးမှာအတ္တလားအနတ္တလားလို့ဒီလိုရှားကြည့်တော့ဘာတွေ့။အနတ္တတရားလားတွေ့ပါဗျာ။ဩအနတ္တတရားတွေ့။ဒီတော့ကအတ္တပေါ့။မှန်ပါရဲ့ဆရာ။ကြည့်ကြည့်ကြည့်။ဒါရကျင်းစိတ်ပေါ့။ဟုတ်လား။မှန်ပါရဲ့ဆရာ။ဒါရရှိရဲ့။မရှိရဘူး။မရှိ။ဒါရယူတဲ့ခန္ဓာကြီးယောဂဝိရပုဂ္ဂိုလ်ကယူတဲ့ခန္ဓာတစ်ပါးနံပါတ်တွေထားပြီးတော့စဉ်းစားလိုက်တော့လက်ဆက်တော့အရင်နှုန်းကဒီတရားတွေငါမမြင်ခင်မသိခင်မတတ်ခင်မလိမ္မာခင်နှုန်းကတော့နေဆာတာရမှတ်ဟဲ့မှတ်လိုက်တာဒုက္ခတာရမှတ်အတ္တတာရမှတ်တမတ်တဲမှတ်အခုတော့ဒီတရားကိုယူတဲ့ခန္ဓာရဲ့အကြောင်းကိုကောင်းကောင်းကြည့်တော့နေဆာတာရတာရရှားပြီအနိစ္စအစီကြီးပဲ။နော်။မှန်ပါရဲ့ဆရာ။ဒုက္ခသာရမှတ်နေတာခုတော့ကြားရအောင်။နည်းနည်းလေးမှသာရမယ်။ဒုက္ခအစီကြီးပဲ။အရင်တော့လည်းယူတဲ့ခန္ဓာကြီးအတ္တသာရမှတ်။အခုတော့ရှားကြည့်တော့သာရမရှိ။အနတ္တတရားအစီကြီးပါလားလို့။မြင်လား။မြင်ပါရဲ့ဆရာ။ဒီတော့သူယုံကြည်ပြီးတော့လူလန်းနှစ်သက်နေတော့အနိစ္စဒုက္ခအတ္တဆိုတဲ့တရားကြီးရှိသေးရဲ့လား။မရှိရဘူးဆရာ။ဒါပြောအာလယပြကွာသွားလိုက်နော်မှန်ပါရဲ့ဆရာဒီဘက်ကလည်းဘာရှိငါပြောကိုတဲ့အကျိုးတရားတွေဘာရှိပါလားလို့သွားလိုက်ပြီတဲ့စိတ်ထဲဟုတ်လားမှန်ပါရဲ့ဆရာဒီလိုအကူသေးလားမကိုရပါဘူးဆရာဒီလိုနှစ်သက်သေးလားနှစ်သက်တော့ပါဘူးဆရာဒီလိုမြတ်လို့သေးလားမြတ်လို့တော့ပါဘူးဆရာအာလယကြည့်တော့ပါဘောနော်မှန်ပါရဲ့ဆရာဒါရင်ကောင်းပြီဒီဘက်ကတော့ဒီဘက်ကတော့
ငါအာဟုအရအနေရဖြင့်ကြုံကြည့်ရတဲ့ဒိဋ္ဌသရဒုက္ခသရအတ္တသရကြာမရဘူးဝိရဏခန္ဓာငါသွားကြောင်းဝိရဏခန္ဓာသွားကြာတော့ဟောဒိဋ္ဌသရတွေ့လားမတွေ့ရဘူးကြာဒုက္ခသရရောမတွေ့ရဘူးကြာအတ္တသရရောမတွေ့ရဘူးကြာဟာဝိရဏခန္ဓာလည်းဘာမှရှိပါပဲလားငါအာဟုညှို့ခုနေတဲ့သာရသုံးရလုံးလုံးကြီးကျင်းပြနေပါပဲဝိရဏခန္ဓာဘောပြည့်သွားကြံသိတာနော်မမရဲ့ဆိုင်ဝိရဏခန္ဓာလည်းအရင်လိုအာမကုတော့မညစ်သက်တော့မြန်လို့တော့ဘူးနောက်တခါသင်ရဲ့ခန္ဓာကြောင်းနဲ့သင်ရဲ့ခန္ဓာငါရှားကြုံသင်ရဲ့ခန္ဓာရှားရတော့ဒိဋ္ဌသရဒုက္ခသရအတ္တသရရှားရလားညောက်ကြအာမကုပြန်ဘူးတဲ့စိတ်ပြတ်သွားပြန်ဘောတဲ့လက်သရသင်ရဲ့ခန္ဓာကြီးလည်းဘာမှရှိရဘူးဘယ်လိုလဲမမရဲ့ဆိုင်နောက်တခါသင်္ခါရခန္ဓာတခါသွားရှားရမင်းဒိဋ္ဌသရဒုက္ခသရအတ္တသရရှိကြလားကြည့်ရတော့ဘာမှရှိကြအောင်ဒါရှိရတော့စိတ်တက်ပြေပေါ်ကြရင်ပြည့်ပေါ်လာပြီလေအာဟုမှုအာရမှုမရှိပြန်ဘူးအလကားပဲအလကားတရားအစီးစီးတရားကြီးပဲနော်မှန်ပါလားဆရာနောက်တစ်ခါသင်္ခါရခန္ဓာကြည့်ရလဲ၎င်းကြီးတိုင်းဒိဋ္ဌတုကအတ္တဆိုတော့တာရ၃လုံးလုံးကြီးကျင်းပြနေတဲ့တရားကြီးပါလားလို့ဉာဏ်ပြန်ပြီတဲ့ဉာဏ်ဘူးလားမြင်ပါလားဆရာနောက်တစ်ခါဝิญญาณရဲ့ခန္ဓာတစ်ခါရှားရတယ်ဝิญญาณရဲ့ခန္ဓာရှိကောင်းသူရှိရှိမှာပဲဒိဋ္ဌာရှိသလားဒုက္ခရှိသလားအတ္တရှိသလားကြည့်ကြတော့ဝိညာဉ်နဲ့ခန္ဓာကြီးရဲ့ဒိဋ္ဌာသာရလည်းမရှိဒုက္ခသာရလည်းမရှိအတ္တသာရလည်းမရှိလုံးလုံးကြီးသာရ၃ရာကျင်းပြနေတဲ့တရားရှိကြီးပါလားလို့ရှိနေတော့တုစ္ဆတရားမိရတကတရားကြီးနော်မှန်ပါလားဆရာဘာမှမဟုတ်ပါလားဆိုဝိညာဉ်နဲ့ခန္ဓာပေါ်တော့ပြတ်ပြန်ပေါ့ပြတ်ဘူးလားပြတ်ပါပါဆရာဒါပြေခန္ဓာ၅ရာနောက်ဆက်ပြီးပေါင်းစည်းကြည့်ရတဲ့ခန္ဓာ၅ပါးဒီငါဖြစ်ပေါ်နေတော့ခန္ဓာငါးပါးငါတကယ်အာဟုဂုံကြီးတိုက်တော့ပြီးကိုတိုက်တော့အကျိုးတရားများရှိသလားဌာနတရားများဟုတ်ကြလားလေနာတရားများဟုတ်ကြလားလို့ကြည့်တော့ဘာမှရှိဘူးလားမရှိပါဘူးကွာဒိဋ္ဌသာရလည်းလုံးဝပြင်းပြလို့ဒုက္ခသာရလည်းလုံးဝသိအတ္တသာရလုံးဝနတ်ချီဘာမှမရှိတဲ့တရားတွေလေခန္ဓာငါးပါးပေါ်အာလျာပြတ်မသွားဘူးလားပြတ်သွားပါလေကွာအာလျာပြတ်သွားဆိုတာအဲ့ဒါသင်္ခါရိပက္ခညာခေါ်တယ်နော်မှန်ပါလားဆရာအာလျာပြတ်သွားလို့သင်္ခါရိပက္ခညာလဲပေါ်ပြီးတဲ့နောက်ဘယ်ဇောမဲ့ဥတီလဲရောက်မဲ့ဝင်ဖူပေါက်မဲ့ပုဂ္ဂိုလ်အစ်ဖြစ်ပါတယ်လို့ဒီလိုမဟုတ်လားမှန်ပါလားဆရာအဲ့ဒါနဲ့ခုနလင်းလို့ဥပါတဲ့ပြန်ဟာလင်းလို့ကပြည့်မြည်ကြီးပြန်မှာပထမအတိုင်းမှာကိုယ်မျိုးတော့ရတတ်တတ်ရှိတဲ့ပြည့်မြည်ကြီးကြီးကိုငါစားရနိုးနိုးလို့ပထမကိန်းဝင်ကြတော့အပိနာတိရဲ့မတွေ့ရဘူးကွာအပိနာမတွေ့တော့ပထမကိန်းစွန့်နေလားစွန့်ပါလေကွာဒီကိန်းငါရှားနေအကျိုးမဲ့တရားဘာရှိညော်ဖို့ဘာရှိအားကိုးကြလဲဘာရှိစွန့်လိုက်ပြီလားစွန့်လိုက်ပါလေကွာအဲဒီလိုစွန့်လိုက်တာနဲ့ယောဂဥဒ္ဓရာပုဂ္ဂိုလ်ယူတဲ့ခန္ဓာမှာတာရာသုံးရာကျင်းပြန်နေလို့စွန့်လိုက်တာနဲ့ယူလားယူရရဲ့ကွာနောက်တခါလင်းသွေးကလင်းလို့ကဒုတိယပြည့်မြည်ကြီးကိန်းတခါအတိယနုံးနုံးနဲ့ရှားပြန်တဲ့အာဟုတခုတွေ့ရဒီတွေ့ရဦးကြမတွေ့တော့စွန့်လိုက်သေးလားစွန့်လိုက်ပါရဲ့ကြအဲဒီစွန့်လိုက်တာနဲ့ယောဂဝိဒပုဂ္ဂိုလ်ကဝိရဏခန္ဓာတခါတက်ပြီးတော့သာရသုံးရရှားပြန်တော့တွေ့ရဒီတွေ့ရဦးကြမတွေ့တော့ဝိရဏခန္ဓာကြီးအလကားတရားတို့စွန့်တော့နဲ့မတွေ့လားတွေ့ရရဲ့ကြနောက်တခါပြည့်မြည်ကြီးသုံးနာပအတိုင်းကိုလင်းသွေးလင်းလို့ကတက်ပြီးတော့အတိယနုံးနုံးရှားပြန်တော့တွေ့ရဒီတွေ့ရဦးကြမတွေ့တော့စွန့်လိုက်သေးလားစွန့်လိုက်ပါလေဒီကိန်းအလကားအတိုင်းပဲရောရောကြတာပုဂ္ဂိုလ်ရယ်ပဲသင်ရဲ့ခန္ဓာကြီးမှာဒိဋ္ဌတုကအတ္တဆိုတဲ့သာရသိညာကျင်းစိတ်သွားတဲ့အခါကျတော့ခါလျက်ပြောင်းသွားဘူးပြတ်သွားပါလေကြာမတူးလားအတူတူပါရဲ့ကြာနောက်တခါပြည့်နေစီလင်းနံပါတ်အတိုင်းတက်ပြီးတော့လင်းလို့ကအသီးရနိုးနိုးတဲ့ဦးစားပြီးကြားတဲ့အခါအသီးမရတော့အာလျက်ပြတ်တာနဲ့ရောရောကြတာပုဂ္ဂိုလ်ကသင်္ခါရခန္ဓာကိုဒိဋ္ဌတာရဒုက္ခတာရအတ္တတာရရှားမရလို့စိတ်တက်ပြတ်သွားတယ်နဲ့မတူလားအတူပါပဲဆရာမင်းတို့ကလည်းပဲငါးနံပါတ်ဆိုတဲ့အတိုင်းအချက်မှာသွားပြီးတော့အသီးအပွင့်ရာနေနေနဲ့ကြိုးစားပြီးရှားတဲ့အခါအသီးအပွင့်လုံးဝမရှိတော့စိတ်တက်ပြတ်လို့အာလျာကန့်ကြီးကြီးကျင်းပြသွားလို့စွန့်သွားတာနဲ့ရောဂါကြရပုဂ္ဂိုလ်ကလည်းဝิญญาณနဲ့ခန္ဓာကြည့်တဲ့နောက်ဆုံးပြီခန္ဓာမှာဒိဋ္ဌတာရ၊ဒုက္ခတာရ၊အတ္တတာရ
ตาระตุ้งยาดูเนี่ยจูดาชาเรียกตาระตุ้งยาลุงลุงยิ่งยาดีดาบิโยวันนี้เนี่ยขันนาดีอะไรกันอาชีพนี้ตัวเตียวว่าเวลุส่งขวานเนี่ยมันดูละดีอะไรเจ้าเรื่องเราดีอะไรน่าใจกลุ่มมาเมื่อเราลุกเข้ากับการเสียลุกวิบวับลุกมาไม่ชิมาบิโยเป็นเลยเป็นมากันเดี๋ยวอุกข้องเสียวลุกอบโมจีอย่างเนี่ยเวลาเราจะปุ๊บเนี่ยการีเป็นกันยาพี่บีเอ็นน่าเมื่อจะมาอยู่ที่จัลลุกบุตรกุญญาปูรันเนี่ยมาดีอ่ะดีอะไรจ้ะดีเลยนะมามาแล้วจ้ะเรื่องเราดีวิบวับงานส่งความบิโยวิบวับเนี่ยพี่จงดูวิบวับจีบินทุกเรื่องยังลุกมาเลยอุกข้องเสียวจีอย่างเดี๋ยวอับเป็นส่งความลุกอ่ะพี่อันเชื่อตัวรันเนี่ยเราเอาจระเข้กูไม่รู้ที่จาระไม่รู้จาระเนี่ยมาดูละดูอะไรจ้ะเรียนรู้ดีวิธีมาสอนความเปลี่ยนวิธีเนาะแต่ว่าเราวิบวับยิ่งส่งเราไม่รู้จุดไหนใช่ไหมจ้ะดีก็แค่ดูแล้วก็เราจระเข้กูดีไม่รู้จาระที่เนาะผู้คนนักเรียนต้องรู้จักผู้คนกูอ่ะที่เนี่ยใช่ไหมจ้ะดีอ่ะที่เนี่ยมาดูละดูอะไรจ้ะเอร่าดีจ้ะเล็บมาจ้ะသာဝေဂူလီကနာနာဘောသာဂရန်ကိုယကဓာရကိုယကိဓာရကိုဆိုရဲဒဂရာစီအပြကြတဲ့ဥမာ၁၁ပြနံပါတ်၁ပါပဲလို့ပြောပြီးကြကြည့်ခန္ဓာ၅ချက်မှာသာရ၃ရဲ့ရှားပုံလေးဖြူပုံလေးနော်မမရဆိုင်လင်းလို့ကလည်းပဲအတိုင်း၅ခိုင်းဆက်မှ၅ရာရှိတဲ့တင့်လူကြီးပြမှာတကိုင်းချင်းတကိုင်းချင်းသာရနူနူနဲ့အသီးအပွင့်ကိုကျိုးစားပြီးရှားတာနဲ့ပြန်ပြီးစဉ်းစားကြည့်ဟုတ်လားမဟုတ်လားဥပမာသတိဒီကမှာတက်သေးပြတာနော်မှန်ပါတယ်ဆရာဒါကြောင့်သူလူကြီးလည်းပဲအဲဒီရုပ်နာနဲ့ပါခန္ဓာငါးပါးရှိတဲ့ဒါပညာဒါပရမဒါယုတ်ဒါနန္ဒါခန္ဓာဒါအာရဏဒါတယူပါပရိစ္ဆေနာမပရိစ္ဆေနာလူပါပရိစ္ဆေပြုစားခေကညာလေးစီပိုင်ပိုင်နန္ဒကြီးကြအောင်သင်ကြလိလာတတ်တော့၄မှာပြီးတဲ့နောက်ရုပ်တဲ့နံတဲ့ရုပ်တဲ့နံပြည့်ဆိုပြီးဝိပ္ပိကျင်သင်ပြီးလို့ဒီအချက်အချာတွေနဲ့ပြတ်ပြတ်သားသားနားလဲပြီးတဲ့နောက်အိဋ္ဌဒုက္ခအနတ္တလက္ခဏာပြုံးပါတဲ့သစဉ်ပွားများလက်ဆက်တတ်တော့ရုပ်ဝေဒနာပညာသင်္ခါရဆိုတဲ့ဝိညာဉ်ခေါ်တတ်တဲ့ခန္ဓာငါးပါးယူတဲ့ခန္ဓာစအချာကြီးအရဲ့ရဲ့တော့တော့အိဋ္ဌဒုက္ခအတ္တဒီလိုပဲမှတ်ဘယ်တော့မှမပြုံးမပွဲနိုင်ရဲ့ရဲ့ကြီးခိုင်နေဆိုတဲ့နေသာသာရတရားကြီးတဲ့တကယ်ဒီဒီဘက်ခန္ဓာကြီးဖြစ်နေတဲ့ဆန္ဒဒုက္ခအနေရနေတဲ့ဒုက္ခတရားကြီးရဲ့ဒီဘက်ခန္ဓာဆိုတာငါကိုယ်ကြီးပေါ့အကောင်အထည်ကြီးပေါ့လို့အတ္တတရားကြီးရဲ့ဒီလိုခိုင်နေတဲ့သာရဆိုတဲ့သဘောတရားအဖြစ်မထုတ်ဒီကလူကြီးကဒီပြားနားမလဲခြင်းတော့ယူဆရတယ်နော်မှန်ပါရဲ့ဆရာအဲ့ဒါလင်းလူကသိမြင်ကြည့်ရင်အထင်ကြီးပြီးတော့အသီးပွင့်ရာနိုးနိုးနဲ့အာဟုတစ်ခုနဲ့ပြည့်စက်နေတဲ့ကြာဖွေးနေတဲ့အချိန်ယောဂဇရာပုဂ္ဂိုလ်များဒါလေးကြီးတေချာစဉ်းစားဟုတ်လားမဟုတ်လားကြားကြပြပြသလုံးသွင်းရတဲ့တက္ကရာစရာပြေးကြတဲ့ဥပါကဲဒုဋ္ဌိနဲ့ဒီပါလားတို့ရင်တို့ကဒီတိုက်ကြည့်တာသာရသုံးရနဲ့တကယ်ကိုစက်ဟပြီးတော့တို့ယုံကြည်လေးစားစွာဖြင့်အတဘောတည်းဟူသောဒီကိုယ်ကာကြီးပေါ်မှာအထင်ကြီးအမြင်ကြီးနဲ့သင်ပြောပြီးနေလိုက်တာအခုတော့သိပြီအိဋ္ဌဒုက္ခအနတ္တလက္ခဏာဤသို့ကဝင်ပြီးသင်ကြားခြင်းအခါတွေကလက်ဆက်တတ်တော့မြဲတဲ့တရားမှမဟုတ်ပါပဲလားမြဲတယ်ဆိုတဲ့အနစ်သာရရှာမြအိဋ္ဌသာရလုံးဝမကြည့်အိဋ္ဌတရားစီကြည့်ရသံသာရဆိုတဲ့ဒုက္ခသာရလုံးဝရှာမြဒုက္ခတရားရှိတဲ့အတ္တဆိုရက်တကယ်ခိုင်မာတဲ့အမြစ်တာရမပြုမကွဲဘဲနဲ့တကယ်နဲ့ပြီးတယ်ဆိုရက်တဖို့လည်းဘာမှမရှိတဲ့အနတ္တနော်မှန်ပါရဲ့ဆရာဒိဋ္ဌတာရလည်းရှားမြတ်ဒုက္ခတာရလည်းရှားမြတ်အတ္တတာရလည်းရှားမြတ်အဲ့ဒါမင်းတို့ဘုရားရဲ့ညာဝမှာဆန်းဆောင်းပြီးလို့မရပါဘူးတကယ်ဒီကြီးကားဖြစ်ဟုတ်ကဲ့လားမှန်ပါလားဆရာပြောပြီပြီးရဲ့ဆရာမြေယူတဲ့ခန္ဓာလိစ္ဆတုကအတ္တဆိုတဲ့တရားပုံမှာရှားရအောင်ရအောင်ဆရာအိဋ္ဌတုကအနတ္တဆိုတဲ့
အကြောင်းတော့ကောင်းပြီကြာပြီပေါ့ပြီးရပြီအဲ့ဒါမပြီးလို့ဒီပြောလို့ပြပါမပြပါဘူးပြီးပြီပြည့်ပြီပေါ့နော်မှန်ပါတယ်ကြာအဲ့ဒီတက်ကလေးဒီမှာပြီးပြီကြာပြန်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 စဉ်းစားဟောဒုညာပေါ်တာတကူချင်းတကူချင်းဒီလိုပေါ်လာတာဒီလက်ခဏအပေါ်နဲ့လိစ္ဆာပြုကအတ္တဆိုတဲ့နေရာကြီးစိုးနေယုံကြည်လာတာကုတော့ဒီကကြာတော့လိစ္ဆာပြုကအတ္တဆိုတဲ့သဘာဝတွေလုံးဝမရှိပါလားဆိုတဲ့အသင်ကကြာဒီကပြန်ကြည့်လားဝိပဿနာညာဆေဝါဒီချက်ဝင်သွားပုံနော်မှန်ပါလားကြာအဲ့ဒါကသမသနာညာဥရိယဗျာညာဘင်္ဂညာဘယညာအာရိနဝညာမိဒိတညာဟုတ်လားမှန်ပါလားကြာဘုံစိတ္တိညာတရားပဋိပင်ခာယပင်ခာရုပ္ပကညာလူတက်တက်တက်တော်အဲ့ဒါမှာညာစီနဲ့ပါဠိတာတားကြောင့်ညာစီဆေဝါတစ်ခုတစ်ခုချင်းတင်တဲ့အရေပွားများအတုပြုရမလိုပါဘူးသမဂနာရဲ့ဥရိယပြာတွင်ကဒီသိညာပွားများလို့ဆိုပါသူ့ထဏညာတွေကဘောဘောဆိုတာပုဂ္ဂိုလ်ညာမှာအလိုလိုပေါ်လာတတ်တဲ့ဉာဏ်ဒီပါလို့နော်မှန်ပါရဲ့ဆရာဒါကြောင့်အဲဒီတဘာဝလေးတွေပြန်ပြပြပြစဉ်းစားလို့အခုတော့ဝေဇလီကန္နာတဘောဇာသရခွေရှိဒါရကောဆိုတဲ့တခရာဆရာပြထားတဲ့ဥပမာဆက်တစ်ချက်နဘတ်တိဆိုတဲ့လင်းလို့ဥပမာသိနေကြည်တယ်မှာစားတော့ဆရာအပြည့်ပွင့်ဆရာတော်အခါနဲ့မတို့ခန္ဓာ၅ပါးအပေါ်မှာနေသတိကအတ္တဆိုတဲ့ပါရသုံးရဆရာဘုံဆံကြီးလေးနဲ့ဟာကြည့်မတွေ့လိုက်စိတ်ကြက်လိုက်မတွေ့လိုက်စိတ်ကြက်လိုက်နောက်ဆုံးကြတဲ့ခန္ဓာ၅ပါးကလုံးလုံးကြီးကုန်ကျင်းတဲ့အခါကျတော့လုံးလုံးကြီးအာလိယကျင်းပြပြီးတော့သင်္ခါရိပ္ပခဏ်ညာဆိုင်သင်္ခါရိပ္ပခဏ်ညာပေါ်ပြီးတဲ့နောက်အမှုလောမှန်ကန်ဆိုင်ပြီးတော့မဟုတ်ဘူးမဲ့သောကြဘုံလေးဘုရားဒီလေဇောကြပြီးတဲ့နောက်ပိုင်းကြမှာခူဇောကြမှာပုဂ္ဂိုလ်အဖြစ်နဲ့တစ်စလုံးချမ်းသာစွာနေရတယ်ဆိုတဲ့သတ္တန္တရာလို့ပေါ့နော်မှန်ပါတယ်ဆရာအဲဒီဥပမာလေးကိုပြန်ပြီးတော့ကိုယ်ပိုင်ဉာဏ်လေးနဲ့ကြည့်ကြည့်ကြည့်ပြီးတော့တေးအပ်ချက်ခန္ဓာ၅ပါးတစ်ပါးချင်းတစ်ပါးချင်းနေသသုခအတ္တဆိုတဲ့သဘာဝလေးကိုရှားပုံစံဤလေးပြန်ကြည့်ကိုယ်နဲ့လည်းကိုယ်ထိုင်ကြည့်နော်မှန်ပါတယ်ဆရာအဲ့ဒါလေးတက်ကြည့်ပေါ်ပေါ်လာလိမ့်မယ်အာဥပါဒတရားရဲ့တက်တဲ့ပဲဟာဒီနုကတို့အမှန်မှန်နာတဲ့အခုမှအပြိမှန်လေးရောက်လာတော့ခန္ဓာ၅ပါးကိုခင်တွေ့မှုစိတ်မှုနှစ်သက်မှုညံ့လို့မှုကြတဲ့အာလျာတွေကျင်းကြတဲ့တဲ့တူကနော်မှန်ပါတယ်ဆရာဒါကြောင့်လေဥပါဒနာညာဆေဘအစိမ့်မှာသင်္ခါရိပ္ပကညာဆိုတာတစ်သက်လုံးကစိတ်လာတယ်ခင်းလာတယ်နှစ်သက်လာတယ်ညံ့လို့လာတယ်ဆိုတဲ့အာလျာဓာတ်သင်္ခါရုပ္ပကညာလည်းရောက်တော့လုံးလုံးကြီးပြင်းပြသွားတယ်ဆိုတဲ့အထိတ်ကြီး။ဒါတော့ပြင်းပြစီပြန်အတိုင်းငါးခိုင်းရှားခိုးလို့လုံးလုံးကြီးအပြိနာမတွေ့တော့အခါကျတော့လင်းလို့ဒီထိုးအပင်ကိုစွန့်ခွာလို့တော့စိတ်ကပေါ်လာတယ်ဆိုတဲ့သဘာဝနော်။မှန်ပါလားဆရာ။အဲ့ဒါမုန်သီတိကညာညာလည်းပေါ်တယ်လို့အဲ့လိုစွန့်ခွာပြီးတဲ့နောက်သဘာဝတော့အပင်ရောက်ကမှချမ်းသာစွာစားသုံးပြီးလျှောက်သလိုလို့သင်္ခါရုပ္ပကညာရဲ့နောင်နာညာခြင်းညာခြင်းပြကြတဲ့အမှုလောကညာမဲ့ဝတီဝင်းမေသောမသိတုပါပြ၎င်းသောပူသောအရာအပြည့်ကိုပုဂ္ဂိုလ်အဖြစ်နဲ့တသံတရာလုံးအေးခြင်းနဲ့အေးရင်းရင်းနဲ့ရင်းချမ်းသာခြင်းနဲ့ချမ်းသာခြင်းနဲ့အပြည့်ပြည့်ရောက်ရတဲ့ရှိရမှာ